ไอ้เนี่ยตรีนจ้องยาโอเคครับဒီမှာဒီ anchor ပြည်သက်တွေအတွက်တရင်ကမောဟုတ်တယ်ကိုဒါကတော့ထူးထူးခြားခြားတရင်ကျွန်းလာပြင်းညမှာဆိုရင်ဒီဂီတအမျိုးအစားစုံစုံလင်းလင်းကရွှေဝဲတွေပြုလုပ်ကြတယ်ဒီထဲကမော rock ဂီတအကိုတိုက်နှစ်သက်တဲ့ပြည်သက်တွေအတွက် iron cross ကနေတရင်ကျွန်းလာပြင်းညမှာပြည်သူရင်မြန်မှာဖြော်ပြပွဲပြုလုပ်မဲ့အကြောင်းအရာပါအော်တိုဘာလ28ရက်နေ့သတင်းကြလာပြညမှာဆိုရင် IC Iron Cross ဒေဂီတာအဖွဲ့အနေနဲ့ပြည်သူရင်ပြင်မှာဖြောင်ပြပွဲပြုလုပ်သွားဖို့အတွက်သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တယ်။ဒါကိုတော့အော်တိုဘာလ19ရက်နေ့က Orchid Hotel မှာပြုလုပ်ခဲ့တာပါ။ဒီပွဲဖြစ်မြောက်ဖို့အတွက်ကိုတော့တန်လွင်ရတနာကုမ္ပဏီကနေစီစဉ်ထားတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဒီပွဲကိုဆိုလို့ရှိရင်တော့ဒါအထူးတန်းပေါ့နော်။ UU တန်းခွဲခြားထားမှုမရှိဘဲနဲ့လက်မှတ်တစ်စောင်ပေါ့နော်။ငွေကျပ်1000လုံးနဲ့ပေါ့နော်။ဒါ Stand Show မှတ်တရက်ပြီးတော့ဒါဒီ show web ဖြစ်နေပေါ့เนาะဒါကျင်းပပေးသွားမှာဖြစ်တယ်ဒီမှာဆိုလို့ရှိရင်ရန်ကင်းလက်မှတ်တွေကိုဘယ်ဒီမှာဝယ်လို့ရလဲဆိုတဲ့အခါကျတော့ရန်ကင်းစင်တာ City Map Sign Square ရဲ့နောက်တစ်ခုက Junction Square ရဲ့ကိုကိုညီညီ Beauty Salon ရဲ့ပေါ့เนาะနောက်တစ်ခုက The Sun Music ဒီမှာဆိုလို့ရှိရင်လည်းပဲဒါလက်မှတ်တွေကိုဝယ်ယူရရှိနိုင်မှာဖြစ်တယ်ဆိုပြီးတော့လည်းပဲဒါတည်ရတာပေါ့เนาะဟုတ်ကဲ့ပါဒီမှာတစ်ခုထူးခြားတာလက်မှတ်တွေကိုဆိုလို့ရှိရင်ငွေကျပ်1000နဲ့ဒါရောင်းသွားမယ်မှတ်တရက်ပြီးတော့ဒါတည်ရမယ်ချင်းပေါ့เนาะဟုတ်ကဲ့ပါ